뼈뼈 마뼈뼈 짜이루 피피 떡피자네 옛떡단 대우 피시지라 마마 리볼린포와 대 뽕만 얼얼씩 아피비바레 텐 대우 리볼린포네 꾸니네 다마 보화고 쨍쨍마마네 쳇도나 메가 we care 살란네야 소디하서 루디아보 알루 시바이 럿데 럿타인레 아오미엔네 에이보마 투아 두레 아따리 마마마디 마라라 마디우 보노 투루 루묘네 뚜이라 카자 투루 빠오괴레 လူတွေမှာဖြစ်လေဖြစ်တာရှိပဲမဲ့ကျွန်တော်တို့ရုပ်ရက်တတိမထားမိတဲ့ကိစ္စမျိုးလို့ဒါလေးကလူလူတွေ့လဲမိဘပြည်သူတွေတွေ့လဲကျွန်တော်တို့ဒါအကျိုးယူလေးလည်းဖြစ်တယ်ဖြောင်းရည်တင်ဆက်မှုတွေ့လဲကောင်းတယ်ဘယ်ဆိုလုံးလုံးနဲ့အချက်လေးလေးကိုင်နေဆိုတော့ဒီစကားလေးကိုရိုက်ဖြစ်တယ်ကြောက်အခုတရားလာဆိုစကားလုံးကတုံးလုံးနေဒါမဲ့အတိပ္ပယ်အများကြီးပဲဟုတ်လားဟုတ်လူတိုင်းနဲ့လဲနည
သားတွေမှာဖြစ်လိဖြစ်တာရှိတဲ့ဟာတွေဒါပေမဲ့အဲ့ဒါကလူတွေနဲ့အင်မတန်ထင်ရတယ်ဒီ message မျိုးပေးတဲ့ကာမျိုးကလည်းတကယ်တော့လူတွေမှာရှိနေပြီးတော့ဟိုအရန်ထူးဆန်းနေတာမဟုတ်ပေမဲ့လူတွေအရန်သတိပြုမိတဲ့အနေအထားမျိုးမဟုတ်တဲ့ဟာမျိုးလေးဆိုတော့ပရိသတ်ကိုတင်ဆက်ရတာကောင်းတယ်ပေါ့နော်အဲ့အဲ့လိုပဲဆိုတော့ရှင်နေလေးကိုင်ကြီးတဲ့အတွက်ကျွန်တော်အဲ့လိုခံစားပြီးတော့တရားလေးကို調査ပြီးရိုက်မယ်လို့အဓိကကတော့အဲ့လိုပေါ့ကျွန်တော်ကတယောက်ဆောင်တယောက်အဖြစ်နဲ့အာဘိချင်းမြညာမြို့ပါပြည်သူပရိသတ်တွေကိုကျွန်တော်ကျေးဇူးတင်တယ်ဒါပေမဲ့ကျွန်တော်ပြန်ရောက်လာပြီးတော့ဒီတယောက်ဆောင်အနေနဲ့ကျွန်တော်ပြန်ပြီးတော့အဲတာဝန်ထမ်းဆောင်ပြီးတော့အဲ့လိုကျေးဇူးတုံ့ပြန်တာမျိုးမရှိသေးဘူးတချင်းနေရိုက်တာမျိုးရှိတယ်တပ်ဖို့နေရိုက်တယ်တချင်းနေဆိုတယ်ဒါပေမဲ့အဲခုနလိုသူ့ဘဝသူ့ဇာတ်ကြောင်းဆိုပြီးတော့အဲ့လိုမျိုး program လေးတွေအဲဒီ TV program တွေကနေရိုက်တာရှိတယ်ဒါပေမဲ့တယောက်ဆောင်အနေနဲ့တည်တဲ့အဲ့လိုရိုက်တာမျိုးမရှိခဲ့ဘူးရိုက်တော့လေရိုက်ချင်တယ်ဒါပေမဲ့အခုချိန်မှာအဲ့လိုအခုချိန်မှာအဲ့အသက်အရွယ်ပြတ်တန်းလာတဲ့အချိန်ကာလအတွေ့အကြုံနဲ့အဲမြင်လာတဲ့အမြင်တွေကိုယ့်ကိုယ်ပြန်မြင်တဲ့အမြင်တွေပေါ်မှာကိုယ့်ဘက်ကတာဝန်ကျေခြင်းနဲ့ဆိုတာမျိုးနဲ့လို့အားလုံးအကြောင်းတိုက်ဆိုင်ရင်လိုက်ဖက်ရင်ဆိုတာမျိုးပဲစဉ်းစားလာတော့အဲ့ပေါ်မှာတော့ခုနလိုပေါ်မေးကြတဲ့အထက်မှာအဖေကမရရှင်လို့လားဗာလားအဲ့လိုမျိုးလဲထင်တာဒါလူဆော့ကိုထင်တာကိုပြောလို့ရတာပဲလေဆိုတော့အဲ့လိုတွေလည်းမဟုတ်ဘူးဒါပေမဲ့အဲ့လိုအဓိကတော့ကိုယ်တာဝန်ကျေခြင်းနဲ့အဲ့လိုကောင်းဆုံးလေးအဲ့လိုစွမ်းဆောင်ပြီးပေးခြင်းနဲ့အကောင်းဆုံးပေးခြင်းနဲ့ဆိုမဲ့အကောင်းဆုံးဖြစ်အောင်ကြိုးစားမှာပေါ့နော်ကြိုးစားပြီးတော့အဲဖြစ်လောက်တဲ့အထိလဲကြိုးစားပြီးတော့အစွမ်းကုန်ကြိုးစားပြီးတော့တိုးဆောင်မယ်ပေါ့အဲ့အဲ့လိုမျိုးဆိုတော့ဇာယုလေးနဲ့လည်းအဆင်ပြေတယ်။ဒါဆိုကျွန်တော်တို့တိုးဆောင်ဒီ character တော်တော်များများကိုကျွန်တော်တို့တိုးဆောင်ခဲ့ဘူးတယ်လေ။အဲ့တော့အလိုဟိုအဲ့လိုမျိုးအဲ့လိုမျိုးဟိုခုနလိုကိုတိုးမဆောင်ဘူးတဲ့ဇာယုမျိုးလည်းဖြစ်နေအောင်ကျွန်တော်ဒါမျိုးဇာယုကိုတိုးမဆောင်ဘူး။အဲ့တော့တရားလေးကအားလုံးပဲဆုံတော်ဆုံးခိုင်းနေတယ်ဆိုလို့ဆိုကျွန်တော်ကလည်းအဲ့လိုအကျိုးပြုဟာမျိုးလေးလည်းရိုက်ချင်တယ်။ဒါပေမဲ့အကျိုးပြုတက်တက်မဟုတ်ဘူးသူကအဲ့လို message အများကြီးပဲ။ဒါပေမဲ့ဖြောပြေးအတွက်လည်းကောင်းတယ်ပဲဆုံတော်ဆုံးကောင်းတယ်အဲ့ဒါကြောင့်။ကိုမောင်နဲ့နောက်ထပ်ဟိုဒိုးရောဘလက်ကန်ဝိုက်ပေါ့ရုပ်ရှင်ကားကြီးပဲကာလာလေးရိုက်ဖူးတယ်ဆရာဦးမျိုးမြောင်နေပဲကျွန်တော်တို့ပထမဆုံးနဲ့ဒုတိယလူဆိုတာအဲကိုကျော်သူရဲ့ကျွန်တော်ထက်ထမှုကြီးရိုက်ဖူးတယ်အဲဒီကားကဒိုးတော့သူကမောင်မြင်းပေါ့နော်လူရိုက်ဖြစ်ပါတယ်ဥပမာလို့ Friday ရန်လုတ်တယ်လေရန်လုတ်တယ်ကောင်းတယ်အားကြမ်းပြီလားအားကြတာပေါ့အားကြတာပေါ့အားကြတော့ဖိလက်တွေ့ပါတယ်အားကျွန်တော်သူ့ကိုလည်းပြောတယ်ဒါရိုက်လည်းပြောတယ်အများကျွန်တော်မိမိဝင်လွန်သွားတဲ့အချိန်မှာသူစာပနာနေ့မှာသူခီးသွားဖို့ရှိတယ်တကယ်သူ့ရဲ့ခုနလိုအင်မတန်မောမြတ်တဲ့လုပ်ငန်းတွေအတွက်သူခီးထွက်ဖို့ရှိရှိတော့သူဇာပနာနေမလာနိုင်ဘူးမလာနိုင်တော့သူအဲ့ဒီမှာသူစွမ်းဆောင်နိုင်တာအကုန်လုံးလုပ်ပေးတာစွမ်းဆောင်နိုင်တယ်ဆိုတာထက်ပိုပြီးလုပ်ပေးတယ်ဒါလည်းလာတယ်အဲ့ကိုမောင်နဲ့မတ်ရွှေစည်းကနဲ့လာတယ်နောက်တော့လည်းအဲ့လိုညီကိုပြန်တွေ့တော့ပြောပြတယ်ရှေးတော့ဟာတွေလည်းပြောပြတယ်နောက်ဟာတွေလည်းပြောပြတယ်အဲ့လိုကျွန်တော်လည်းသူအားကြတဲ့အကြောင်းတွေပြောတယ်သူကလည်းကျွန်တော်အဲ့လိုအရင်တော့အကြောင်းတွေပြောနေတယ်အဲ့လိုပေါ့သူဘာပဲဖြစ်ရောဖြစ်တယ်ဆိုတော့ပြန်လမ်းပေါ့လေညီကိုချစ်ကြတော့ချစ်တဲ့အကြောင်းတွေပြောကြတော့ရှိပါလေအဲ့ပရိသတ်တွေလည်းအားနာတယ်ပဲကျွန်တော်သူတို့အားပေးတော့တကယ်ကျေးဇူးတင်တယ်ကျွန်တော်သာသူတို့နေရာဆိုသူတို့လော်ဆစ်ရှင်လက်ရှင်နဲ့အားပေးနိုင်မှာမလားလို့ဆိုတော့ဒီတယောက်ဆောင်လုတ်ခဲ့ပြီးတဲ့လူတယောက်ကတယောက်ဆောင်တဲ့ကိစ္စလည်းထပ်မလုပ်ဘူးနုပညာကိစ္စလည်းဘာမှတိတ်အတက်တည်းမလုပ်ဘူးဒီပေ့ချေပိုင်းမှာလည်းအရန်ကြီးတခါတက်တက်ကြွကြွမလုပ်ဘူးအေးစေးပဲတကယ်ဒီတိုင်းနေနေဆိုလို့ဒါပေမဲ့သူတို့စေနာအရန်သူတို့တကယ်ကိုလှိုက်လှိုက်လေးလေးလို့ရှင်နေကနေအားပေးတာအဲ့တော့ပြီးတော့တကယ်လည်းသူတို့နားလည်ပေးနိုင်တယ်အဲ့တော့ကျေးဇူးတင်တယ်အဲ့တော့အဲ့ဒီကျေးဇူးတွေလည်းတုံ့ပြန်မှုလို့တယ်ကျွန်တော်ဘက်ကဒါတောင်းမကြေဘူးလို့ခံစားရတယ်အဲ့တော့လေကျွန်တော်ရဲပြေးမှဖြစ်မယ်ဆိုပြီးတော့ရဲဖြစ်တာပါအဲ့ဒါတွေကတော့ဟိုတခြားနိုင်ငံတွေမှာလည်းရှိနေဒီမှာတော့တော်တော်များများရှိနေကြတယ်ဗောနိဒါကတော့ခုနလိုဆိုင်ရာကလည်းအလိုလားဟိုခုနလိုနားလေတဲ့လူတွေကျွမ်းကျင်တဲ့လူတွေနဲ့ဒါဒီလိုမကောင်းဘူးဆိုပြီးတော့အလိုဒီအရကိုစူးစမ်းပြီးတော့အလိုခုနမြတ်မြတ်တာဖြစ်အောင်လုပ်ကြတဲ့လူတွေလည်းလုပ်နေကြဆိုတော့ပြောစရာအထွေထူးတော့မရှိပါဘူးဒါပေမဲ့မကောင်းတာမကောင်းဘူးကောင်းတာကောင်းတယ်ဗောနော်အဲ့တော့ကျွန်တော်အဲ့လိုပေါ့ဘာဖြစ်အားလုံးတွေကောင်းတာတွေပဲဖြစ်စေချင်တယ်ဗောနော်
page လေးမှာပဲဖြစ်ပါလို့ဘက်ကွန်မန့်လေးတစ်ခုလောက်ပေးလိုက်ရအောင်အခုစိတ်ခံစားမှုဘလို့ဖြစ်သွားလဲဘက်ကွန်မန့်မဖြစ်ပါဘူးမဖြစ်ပါဆိုအရွယ်ကြောင့်ထင်တယ်ကျွန်တော်ထင်တယ်ရင်ငယ်ငယ်တုန်းကတော့လေဒီနုပညာလောကဖြတ်သန်းလာခဲ့တာကြာတော့လေဟိုရှိပါတယ်အဲ့ဒီတုန်းကတော့လေဟိုဟိုအဲ့လိုပေါ့ဟိုလူငယ်စိတ်နဲ့ဆိုတော့ဒီခါလေးလဲအဲ့လိုဘက်ကွန်မန့်နေဟာမျိုးအဲ့တော့ဒီလို social media တွေတော့တလောကြီးမဟုတ်ဘူးအဲ့တော့ကလည်းဒီလိုဟိုပြန်ပြီးတော့ feedback ကြားရတဲ့ဟာမျိုးလည်းရှိတာပေါ့အကောင်အဆိုးရှိတာပေါ့အဲ့ဒီတုန်းကခံစားရတဲ့စိတ်မျိုးတွေနဲ့တော့အခုကလုံးဝမတူတော့ဘူးဟိုသူကတခုတော့ရှိတယ်အဲ့လိုနန်းတော့နန်းငါးပါအဆုံးမတွေနဲ့လည်းပုံပြီးထိတွေ့ရင်းနှီးလာလို့လည်းပါမှာပေါ့အသက်အရွယ်ကြောင့်လည်းပါမှာပေါ့နော်ဟိုဖြတ်သန်းလာတဲ့အကုန်လုံးသူကမတူးလေဟိုစဉ်းစားတာရောအရွယ်ရောအဲ့လိုတွေ့ကြုံရောအချိန်ကာလရောပေါ့အဲ့လိုမျိုးတွေပုံမှာဟိုနားလည်နိုင်တယ်ပေါ့နော်အဲ့လိုပေါ့လူသားတယောက်ဖြစ်လာတဲ့လူသားတယောက်တာဝန်ကျေဖို့လိုအပ်တယ်ပေါ့နော်ထေရဝါဒဗုဒ္ဓဘာသာဝင်တယောက်ဖြစ်လာတဲ့ထေရဝါဒဗုဒ္ဓဘာသာဝင်တယောက်တာဝန်ကျေဖို့လိုတယ်ပေါ့တေဥဆောင်တယောက်လုပ်ခဲ့တယ်ပြောဆောင်တယောက်ရဲ့တာဝန်ကိုလည်းအဲကြည်ဖို့လိုတယ်ပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့ကုတာဝန်ကိုကြည်အောင်လုပ်ဖို့ကိစ္စတွေတာဝန်တွေအများကြီးကြံနေတယ်ပေါ့အဲ့ဒါလေးလုံးမတာပါပဲတချို့ရရှိရပါတော့နော်ကိုပွားပြည်သက်တွေဆိုတချို့ရလည်းကိုပွားဘက်ကနေအဲ့လိုမျိုးကိုပွားမကောင်းပြောရင်ကိုလေအဲ့လိုမျိုးကိုမန့်နေမှာရန်ဝင်ဖြစ်နေတယ်ဟုတ်တယ်ဟုတ်တယ်သူတို့ပြောထားတယ်အဲ့လိုမဖြစ်နဲ့လို့ဘာမှမဖြစ်နဲ့ကိစ္စမရှိဘူးလို့ဒါကလူစားမသိရင်လည်းမသိတယ်လို့ပြောမှာပဲသိရင်လည်းသိတယ်လို့ပြောမှာကိုမြင်တယ်လို့ပြောကြတာလေသူတို့အပြည့်အဝလည်းနားလည်ချင်မှနားလည်မယ်နားလည်ချင်လည်းနားလည်မယ်သိချင်လည်းသိမယ်မသိချင်လည်းမသိဘူးဒါပဲခါခါရှင်းရတော့အတိဆုံးပေါ့ဘယ်ဘယ်သူမဆိုလေဆိုတော့အဲ့လိုပေါ့အဲ့ပေါ်ဒီမှာနားလည်လို့ရတယ်ပြည်သက်တွေလည်းအားလည်နာတယ်အဲ့ဒါကြောင့်ရမဖြစ်နေလို့ပြောတယ်သူတို့ကလည်းနားလည်ပါတယ်ဘာမှသူတို့လည်းဘာမှမဖြစ်တော့ဘူး